ားလေးကမိခလေးကြောင့်တံမိုးထားရဆိုတာမိခလေးမှာအပြင့်နာစာတော်တော်လေးကိုကင်းမဲ့နေလို့ပေါ့နော်အဲစူပီကလည်းအပြစ်ပြောစံမရှိတဲ့မိခလေးတောင်ဖြစ်တယ်ဆိုတာသူ့အစားပီတိဖြစ်တယ်လေ ဘာဖြစ်ဆိုဟိုတော်တော်ကိုပြောအပြစ်ပြောစရာမရှိတော့အောင်ကိုချစ်စရာကောင်းတယ်စုပိယအာချစ်ဖို့လည်းကောင်းတယ်အနေထိုင်လည်းအေးတယ်အဲရင်နဲ့ရင်ချင်းလည်းဆိုတာဘာမှပြောစရာမလိုလေသူ့လိုမိခင်လေးမျိုးတံပုတ်ထားလိုက်ဆိုတာကပြောစရာကိုမလိုတော့ဘူးပေါ့နော်အခုမှဟလာဟိုတခြားခါနေကြမှာပြေတဲ့အောင်ချပြဆိုတာသူတို့အနေထိုင်ဘလောက်သူသိတယ်ဆိုတာပြတာပေါ့နော်အဲကြောင့်မို့အဲ ဟိုချစ်သူဖြစ်ရင်ဟိုကသိပြီးတော့လူချစ်သူချင်းမှာသွားလာလာလာလည်းမရှိဘူးဆိုတော့တောက်တောက်ဓာတ်မှုထားပြီးနေကြတာပေါ့နော်အဲချစ်ကျူးတယ် လောက်သုံးတာတိုင်းကိုယ်ကသားသမီးလိုဖြစ်နေတော့လေမဖြစ်မနေချင်းချင်းမြင်ရတာပေါ့နော်အဲ PD ဖြစ်တယ်ဘာဖြစ်ဆိုတော့ညစလုံးကအဲအနေအေးလေးနဲ့ချစ်စရာကောင်းတဲ့ဒလေးလေးလေးရှိတော့လေသူတို့နေရာဆိုတော့လည်းလိုက်ဖြစ်တယ်ပြီးတော့အထေအကြိုင်းနေမှာအခုမှလစ်ထက်တယ်ဆိုတော့နားလည်မှုအပြင်းနဲ့တိဆောက်နိုင်လိမ့်မယ်လို့မဆက်လာရုပ်ချင်တယ်လေနေရာမှုတစ်ခုမှာအကြိုင်းတိဆောက်ဖို့ဆိုတော့ချစ်တာတစ်ခုနဲ့လည်းမရဘူးပေါ့နော်နားလည်မှုနဲ့ပိဆက်မှုတွေနဲ့ ပြီးတော့တန်ဖိုးထားမှုတွေပေါ့နော်တယောက်တယောက်တန်ဖိုးထားမှရည်ရှိတည်မြဲမှာပေါ့နော်တယောက်တယောက်လေးစားမှုမရှိဘူးယုံကြည်မှုမရှိဘူးဆိုရင်လည်းဒီအိမ်ဆောင်လည်းမမြဲနိုင်ဘူးပေါ့ယောက်ျားလေးကမိခလေးတယောက်တန်ဖိုးထားရဆိုတာမိခလေးမှာအပြည့်နာစာတော်တော်လေးကိုကင်းမဲ့နေလို့ပေါ့နော်အဲစူပီကလည်းအပြည့်ပြောစံမရှိတဲ့မိခလေးတယောက်ဖြစ်တယ်ဆိုတာသူ့အစားပီတိဖြစ်တယ်လေ อืมบ่แม่นซอหูตลอดโหပြောอเป็ดပြောเสียมาชี้ละอองโกฉิเสียก้าวเดซุบิยะอ่าฉิพุละก้าวเดอณีทายละเอเดเอยีนเนยีจีเดซัวบ่ามาပြောซาไม่รู้เลยตุลุเมคีรีမျိုးดำบุท่าละซัวดาပြောเสียก็ไม่รู้တော့อูปะเนาะအခုမှဟလာဟိုတစ်ချက်ခါနေကြမှာပြိတ္တကိုချပြဆိုတာသူတို့အနေတိုင်းဘယ်တော့သူသိတယ်ဆိုတာပြတာပေါ့နော်အဲကြောင့်မို့အဲ ဟိုချစ်သူဖြစ်ရင်ဟိုကသိပြီးတော့လူရှိသူချင်းမှာသွားလာလာလာလည်းမရှိဘူးဆိုတော့တောက်တောက်တမှုထားပြီးနေကြတာပေါ့နော်အဲချစ်ကျူးတယ်ဟိုချင်းချင်းတောင်မအော်လဲဟဲ့တိတော့မသိလိုက်ဘူးပေါ့နော်အစလို့လည်းအတူတူရိုက်နေတာပဲလုံးဝမသိဘူးဒီအပြင်မှာလည်းဟိုသမီးစားပုံစံလုံးဝမပေါအောင်သူသူအေးဆေးပဲနေဆိုတော့အနေထိုင်သူသိတာပေါ့ဒီလိုမှရိမ့်မိသွားတာလေပြောမှသိတာသူများတွေပေးစားနေတာမှလည်း ဟဲ့ဘာမှမဆိုင်မလဲပေးစားနေပေါ့သူ့ဖိနာလောက်ပြောနေသေးတယ်။ဟေးဝီရန်နဲ့စုပြီးဟိုအောင်မေးအောင်ပေါင်းနိုင်ကြပါစေလို့ချစ်ချစ်ခင်ခင်နဲ့ဒီလိုမှတက်တဆုံပေါ့နော်။